ိုင်းနိုင်ငံတခိုင်မဲဆောက်ဘန်ကောက်လမ်းမှာမက်ရှလာ30ရင်းတွေကကားမီးလောင်သေးဆုံးခဲ့တဲ့မြန်မာရွှေ့ပြောင်းလုပ်သား20ရုပ်အတွက်မိဘမုံတမဆွေမျိုးများကဆရာတော်တန်ခါတော်များပင်ဖိတ်ကပိတ်တရားနာအမျှလမ်းပေးဝေခဲ့တယ်လို့သိရပါတယ်။မြဝတီခိုင်အထွေထွေအုပ်ချုပ်ရေးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးစီသူရှင်ကသက်ဆိုင်ရာတာဝန်ရှိသူများနဲ့ကုမ္ပဏီမှမန်နေဂျင်းဒါရိုက်တာနဲ့ကုမ္ပဏီတာဝန်ရှိသူများသေဆုံးသူအလို့သမားများရဲ့မိဘမုံတမဆွေမျိုးများကဆရာတော်တန်ခါတော်များပင်ဖိတ်ကမက်ရှလာ2ရက်နေ့နဲ့ပိုင်းကတခိုင်တို့တွားရောက်ခဲ့ပါတယ်တခိုင်ရဲစခန်းတို့တွားရောက်ပြီးထားရဲတပ်ဖွဲ့မှဥပဒေတိုင်းရာသင့်ရထိုက်တဲ့နင်းနာချင်းများရရှိနိုင်အောင်သက်ဆိုင်ရာမှ DNA စစ်ဆေးမှုများဆောင်ရွက်ခဲ့ပါတယ်ဒါအပြင်ကာမီးလောင်ကျွမ်းရနေရာမှာလည်းပြိတ်တရားနိုင်ယူစေပြီးကောင်းမှုကုသိုလ်ပြုလုပ်ကအမျှလမ်းဝေခဲ့ပါတယ်ဒါအပြင်မြန်မာနိုင်ငံသားရွှေ့ပြောင်းလုပ်သားများရဲ့နင်းနာချင်းများအလင်းအမြန်ရရှိရေးကိုသက်ဆိုင်ရာနှစ်နိုင်ငံတာဝန်ရှိသူများကဆောင်ရွက်နေရလို့သိရပါတယ်ဒါအပြင်အဆိုပါအလို့သမားများအားပို့ဆောင်ခဲ့တဲ့ Starbuy Onia Agency တာဝန်ရှိသူများကတည်ဆုံသူများအတွက်နင်းနာချင်းအဖြစ်တူးလျင်70သိန်းစီကို၎င်းတို့ရဲ့မိဘမောင်နှမများထံပေးအပ်ခဲ့တယ်လို့လည်းသိရပါဗျ။